ဟကမြုံနယ်လေကချင်လွတ်လပ်ရေးတပ်မတော် KIA တိမ့်ပိုက်ထားပြီးဖြစ်တဲ့ကျွာတွေမှာစာတင်ကြောင်းတွေဖွင့်လှစ်ထားနိုင်ပေမဲ့ဆရာဆရာမလုံလောက်မှုမရှိတဲ့အခက်အခဲဖြစ်နေတယ်လို့သိရပါတယ်။အနာသတင်းပေးပို့ထားပါတယ်ခင်ဗျာ။ကချင်ပြည်နယ်ဖကမြုံနယ်ထဲကကချင်လွတ်လပ်ရေးတပ်မတော် KIA တိမ့်ပိုက်ထားပြီးဖြစ်တဲ့ကျွာတွေမှာစာတင်ကြောင်းတွေဖွင့်လှစ်တင်ကြားနေပြီးဖြစ်တယ်လို့ဒေသခံတွေဆီကသိရပါတယ်။ PKR February လကနေဖကန်တော်လန်ညံနမ့်တိန်နဲ့ဟောင်းပါအုပ်စုတမခန့်ကျွာတွေကိုကျေကတိမ့်ပိုက်လိုက်ပြီးနောက်အဲ့ဒီကျွာတွေနဲ့တဆက်တည်းရှိကြတဲ့ဆိုင်းဖရာခုံဆိုင်စုတသားညီနောင်ကပ်မော်ပြားအောင်စပေါ့နဲ့မနှော့ဆားတဲ့ကျေးရွာတစ်ခုလုံး KIO ရဲ့ထိန်းချုပ်မှုအောက်မှာရောက်ရှိသွားပြီးဖြစ်ပါတယ်။အဲ့ဒီကျွာတွေမှာဒီနေ့ကစပြီးကချင်လွတ်လပ်ရေးအဖွဲ့ KIO ရဲ့အုပ်ချုပ်မှုရန်တရာလက်အောက်မှာစတင်ကြောင်းတွေစတင်ဖွင့်လှစ်ထားနိုင်ပြီးတော့ကြောင်းဖွင့်လှစ်ထားပေမဲ့ကြောင်းဆရာဆရာမလုံလောက်မှုမရှိတဲ့အခက်အခဲရှိနေတယ်လို့နိုင်ရသီတာခန့်တူဦးကပြောပါတယ်။中国我啦阿爹上个月破爱中国当时的矿主开个破俺妈的呀那么家伙不南亚马罗基亚有个分他的中国罗现在当地分你吧的孙拉个地方啥分的不今年啥分的江西还是马木龙老的开开罗西寨不但北面当然的老罗格里里平亚伊的九三年加拉巴但北面古西丹嘎沙比西丹塞德丹塞德丹嘎罗西亚西亚马瑞西亚皮丁江等你家里所以江昆北面啥都没点压地步买家养的订单都差了俺们做过呀父母来搞过你先去回来俺们安排你那么做过ဖကန်တော်လန်ပေါ်ကနှက်ရကြီးရွာမှာစစ်နတန်းအထိဖွင့်လှစ်ထားပြီးကြံကြီးရွာတွေမှာက9တန်းအထိဖွင့်လှစ်ထားတယ်လို့သိရပါတယ်။စစ်တပ်အာဏာသိမ်းပြီးနောက်3နှစ်ကျော်အကြာလောက်ကျောင်းဖွင့်လှစ်နိုင်ခြင်းမရှိတဲ့ဟောင်းပါအုပ်စုထဲကတမခန့်ကြီးရွာမှာဒီနှစ်2024ခုနှစ်မှာတော့ကျောင်းတွေကုထုကုချပြန်လည်ဖွင့်လှစ်ပေးနိုင်ပြီး KIU ကလည်းလိုအပ်တာတွေကိုညီဆောင်ရွက်ပေးနေတယ်လို့တမခန့်ဒေသခံတူဦးကပြောပါတယ်။ကျောင်းကတော့ဖွင့်နေပါပြီကိုသူကိုသားကျောင်းဖွင့်လိုက်တာပေါ့အသက်တန်းကျောင်းအထိဖွင့်လိုက်တာဆန်တန်းကျောင်းသားတွေတောင်တက်နေကြပြီအနည်းနာကရွာရဲကုန်ကျောင်းဖွင့်နေပြီအရင်ကအစိုးရကျောင်းရှိတဲ့ရွာရဲအလုံးကြီးပါကကျောင်းဖွင့်နေပြီကိုသူကိုသားကျောင်းဖွင့်ကြတာကျောင်းသားကျောင်းသူတွေကျောင်းသားမိဘတွေက CDM ဆရာမတွေကော်ပြီးတင်ကြတာရရကျောင်းလိုမျိုးပေါ့ရမီရဖတ်တွင်လည်းဖွင့်ကြတာ KIO ကတော့လိုအပ်ရင်တော့အခုနေပြပါလိမ့်လက်ရှိမှာဖကံမျိုးနဲ့အတွင်းဖွင့်လှစ်ထားတဲ့ကျောင်းနေရာတွေမှာကျောင်းသားကျောင်းသူတွေအတွက်လည်းဘောပန်ကျောင်းတုံးပလာစာအုပ်တွေလည်းလုံလောက်မှုမရှိတဲ့အခက်အခဲတွေလည်းဖြစ်နေတယ်လို့ဒေသခံတွေကသိရပါတယ် KIO ကလက်ရှိဖွင့်လိုက်တဲ့စာတင်ကျောင်းတွေမှာတင်ကြားရေးဆရာတွေအဖြစ် CDM ဝန်ထမ်းတွေကိုဦးစားပေးခန့်ပေးနေရဖြစ်ပြီးဝန်ထမ်းလုံလောက်မှုမရှိတဲ့ကျွာတွေမှာတော့တင်ကြားရေးဆရာနေရာမှာမိဘတွေကိုခန့်ပြီးစာတင်ကြားပေးနေတာလည်းဖြစ်ပါတယ်ကျမဟန္နာပါ